မင်္ဂလာပါပုပ္ပိုးရှင်ကောင်းပါပြီဗျာမင်္ဂလာပါမေဂိုးရှင်နာမည်ကတော့နော်မြတ်သူစာပါဟုတ်ပြီအသက်ကတော့30နှစ်ပါရှင်ဟုတ်ပြီနေထိုင်တာကတော့ရန်ကုန်မှာပါဟုတ်ပြီမေးထားရင်မေကွန်ကတော့ဝင်းသွားတိုင်းတွေးပါပါတယ်ရှင်ဟုတ်ပြီတွေးပါနေရ2ရက်ရှိပါပြီဟုတ်ပြီဘာကြောင့်လဲနဲ့ဘာဖြစ်တဲ့လဲဆိုတာပြောပြပါရှင်ဟုတ်ပြီအဲ့တော့တွေးဆိုတာကတော့လူခဏကိုယ်လေးသမီးဘလို့ထွက်ထွက်အဲ့မကောင်းဘူးနှာခေါင်းသွေးရှက်တာလည်းမကောင်းဘူးတချည်သွေးယူတာလည်းမကောင်းဘူးအဲ့လိုဝင်ထဲမှာပါတယ်ဆိုတာကတော့အကြောင်းနှုတ်ဖြစ်တတ်တယ်တစ်ကအရာသာ6မျိုးချိုချင်းဆက်ဖန်ခါအငံ6တဲ့အရာသာအဲ့ဒီအရာသာ6မျိုးထဲမှာအဆက်တည်စရိတ်စားရင်သွေးပါတတ်တယ်ဥမာအဖြစ်သမီးရဲ့အဘူရှာဘူးမုတ်ဒီချင်းငယ်ဆက်ရှူရှဲဆက်ရှိတမောဒီတော့မာလာရှန်ကိုဆိုတာနော်အဲ့ဒီစားလည်းသွေးပါတတ်တယ်နောက်တစ်ခါဝင်းချုပ်လွန်းတဲ့အခါမှာအားဆိုင်ပြီးတော့ညစ်တဲ့အခါမှာအဲ့ဒါကတော့ဝင်းသွားလမ်းကြောင်းလေးတွေကိုယ်သွေးစိတ်ထွက်တတ်တယ်အဲ့နှစ်ခုမှာချုပ်တာလည်းမကောင်းဘူးအဆက်စားတယ်လည်းမကောင်းဘူးအဲ့ဝင်းမှန်ရင်တဲ့ပုဂ္ဂိုလ်ကအဆက်ကိုရှောင်းနေ့စဉ်ဒါလည်းမကောင်းဘူးခုကျန်းမာရေးပဲလှပသွားအောင်ဆိုရင်ရသချုပ်မယ်မနေ့အခါညအချင်းစားမနေ့အခါညအချင်းစားလို့ရှိရင်အဲ့သွေးလေးကြည့်ရက်သွားမယ်ဝင်းလင်းမှန်စီလင်းမှန်ရိုက်သွေးလေးမှန်သွားလိမ့်မယ်အဲ့တော့မနေ့ကအခါဆိုတဲ့နေရာမှာလွေလင်းတကူမဲစလီရွက်ဂွေးတော့ရဲ့နော်သူပေါပန်းပြူဟင်းနှွေကျဲဟင်းကားသည်ပြုတ်စာတုတ်စာညနေအချင်းဆွဲနေမှာလဲကြောင်းကြမဆိုင်နဲ့ဘာမှမရှိမကြည်သည်ချင်းဖြော်ရည်တော့သို့မဟုတ်ဒိန်ကျင်တော့မကြည်သည်ဖြဲ့ရည်ဒိန်ကျင်အဲ့ဒါလေးကိုမှန်မှန်စားပေးလို့ရှိရင်ကိုဒါမှန်တော့မှာတည်းမြဲတပ်ပေတတ်တာအာရတ္တိယူစာတရဝါမှာအစာဟာဗရာဏလို့အဲ့လိုသဘောပေါက်လို့ရှိရင်ကောင်းသွားမှာခုနကတည်းကတကယ်လူများပေါ့နော်ဟုတ်တယ်ကျမဝမ်းသွားတဲ့ခါမှာအားဆိုင်ကြည့်လို့ဝန်သားလာကြောင့်ကွေးသွားတာဆိုရင်လည်းချက်ချင်းလေးလေးလေးရမယ်အဲ့ဒါကွန်ဒီသမီးကွန်ဒီအဆူကိုကြောက်ပြီးမှတွေးလိုက်သူလက်ကိုတက်တက်စီးနော်အဲ့ဒါကိုလက်တက်တက်လောက်လှိပြီးလိမ့်လိုက်လို့ရှိရင်နှစ်ရက်သုံးရက်အတွင်းမှာပျောက်သွားလိမ့်မယ်လို့နော်အဲ့ဒါဆိုတော့အကုန်ကြမများမနဲ့ကျမကြီးအဆုံရတာပေါ့သမီးဟုတ်ပြီဗျာဟုတ်ဖြေးချပေးရတော့ကျေးဇူးပါရှင်ဟုတ်ပြီ